ဟုတ်မင်္ဂလာပါမကဲပါမော်တော်ဒီစကားကြီးကြောင့်ပေါင်းကြည့်တဲ့တိုင်းဒါကိုနဲ့လိုက်တဲ့ character ပါတော့လေအဲ့ဒါပါပြီးဖြစ်သွားတာပါလာရောက်ကမ်းလှမ်းတဲ့အချိန်မှာကြတော့ဘယ်လိုကွာကိုကပပပပပြောရွှင်တွတ်လက်လက်ဆိုတော့လေအဲ့ဒီ character နဲ့ကိုနဲ့လိုက်တာဆိုတော့လေအဲ့ဒါလက်ခံဖြစ်သွားတာပါရှင်ဒီ live ကြုံညာတဲ့ character လေးပါဟုတ်အဲ့ character ဟုတ်တယ်ဟုတ်တယ်အဲ့ဒါမပပပဆိုတော့လေအဲ့ဒါလက်ခံလိုက်တာပါတယ်ပါတယ်ဟိုအကုန်လုံးအဲဆုံတွေ့ရမယ့်အခမ်းအနားအဲ့ဒီစင်းနေမှာပဲပါတာနော်ဘာမှမရှိဘူးအဲ့ဒါဆိုတော့ဘာမှမပါဘူးဆိုတော့လေအဲ့လားမရှိဘူးဘာဖြစ်လို့ဆိုတော့ကုတ်တော့မခဲရင်းဘူးလို့ထင်တယ်လေနော်အဲ့ဒါကြောင့်ကုတ်တော့ခဲရင်းထင်တဲ့အရာတခုဆိုရင်တော့ကိုကြိုပြီးတော့ပြင်ဆင်တာဘာမှပြင်ဆင်ထားတာမရှိဘူးကိုက ready ပဲနော်အဆင်သင့်ပါပဲရှင်ဒါဆိုရင်ဇက်ကရုတ်တင်ကားဆိုရင်တော့ဒါပထမဦးဆုံးကားပေါ့နော်ပြီးရိုက်ပြီးခဲ့တဲ့ဟာရိုက်ခဲ့တဲ့ကားရာကျတော့ CD drive နေနော်ဒါရုတ်တင်ကားပထမဦးဆုံးပေါ့ရှိတာပေါ့မင်းစီမင်းတက်တယ်ဟာကိုပဲကိုကိုပဲစပုတ်ပြင်ပေးရဒါဒီလိုပဲအဲအနေအချင်းလူကြီးတွေကပဲကိုကိုဒီလိုလုပ်ဒီလိုမကောင်းပါညာအဲ့လိုတော့ရှိရပေါ့အနေနဲ့အများတော့ကိုကိုပြင်ပြီးတော့စပုတ်ပြေတာများပါတယ်တယောက်တည်းရက်တည်တာဟုတ်တယ်တယောက်တည်းရက်တည်တာဆိုတော့လေဘာလို့မလို့လေသိတယ်မလားမလို့လေအော်ကိုကတိုင်ပြလိုက်လို့ကိုလုပ်ချင်တဲ့ຢာမဖြစ်သွားမအောင်လေဖြစ်လာနိုင်တယ်လေအဲ့ဒါကြောင့်မလို့အခုလည်းရလီမတိုက်ပါဘူးဟုတ်လားအခုလည်းတယောက်တည်းပါပဲတယောက်တည်းပဲလေတယောက်တည်းသမားပဲလေနော်တယောက်တည်းပဲဆိုတော့တယောက်တည်းပါပဲရှင်ဟုတ်တယောက်တည်းရက်တင်ရတာကိုပဲကြိုက်တယ်အဲ့လိုမျိုးတိရမတကယ်လို့ဒါကိုကလူကြီးမိဘလက်အောက်မှာကြီးပြင်းလာခဲ့တဲ့လူတယောက်ဆိုရင်ဒီအချိန်နေထိရောက်လာမှာမဟုတ်ဘူးလူကအပြင်ထွက်ပတ်ဝန်းကျင်ကိုလေ့လာနိုင်မှသာဒီအချိန်နေကိုရောက်လာမှာလေအဲ့ကြောင့်တယောက်တည်းရက်တင်ရတာကိုကြိုက်တယ်ငငယ်တုန်းကပေါ့နော်အသက်17နှစ်17နှစ်အရွယ်ကတုန်းကပေါ့နော်ကိုကိုတယောက်တည်းနေမယ်လို့အဲ့လိုမျိုးယုံကြည်စိတ်ကရှိပြီးသားပေါ့နော်မွေးကလေးလို့ပြောရလည်းမယုံလေအဲ့ဒါအဲ့ဒါမို့တခုခုဖြစ်တယ်ဆိုရင်တော့ဟာဘယ်လိုပြောမလဲမိန်းကလေးပဲလေနော်အားနေတတ်တာပေါ့နော်အဲ့ဒါတခါလေးရမယ်ဟာမိန်းကလေးဆိုမှငါလုံနိုင်တယ်ကိုအကောင်းဆုံးဖြစ်ရှိရဲ့ချီချင်းတယ်ပေါ့နော်ပြီးတော့အမင်းကလေးပဲငိုတက်တယ်လေနော်အားနေတော့ငိုချလိုက်တယ်ပြီးတော့ပေါ့ရင်းနဲ့ပေါ့သွားအောင်အဲ့လိုမျိုးဆိုရင်တော့ရင်းနဲ့ပေါ့သွားတဲ့အချိန်မှာအဲ့ဒီအခက်အခဲပြဿနာကိုကိုကရှင်းတက်တယ်အဲ့လိုမျိုးကြီးမားဆုံးအခက်အခဲကတော့တမယာနိုင်ငံမှာအဲ့လိုမျိုးအခြေမကြသေးတဲ့အချိန်ကိုအခက်အခဲရှိတယ်အဲ့ဒါတော့ကိုအတွက်ကြီးမားဆုံးအခက်အခဲပေါ့နော်တခါတလေကျတော့ဒါဒီလိုလိုရှိတာပေါ့နေတယ်မလားဒါမဲ့ကိုရဲ့ fan တွေကိုတော့ကိုပျော်ရွှင်မှုပဲပေးမယ်လေနော်ကိုဟိုဘယ်လိုပြောမလဲကိုရဲ့ဆိုင်ရမှုတွေမပြာဘယ်လိုကအဆင်ပြေမှုတွေပေးမှုမမဟုတ်တာလေနော်အဲ့ဒါကြောင့်မို့တို့ရှိမှာတော့အကောင်းဆုံးနဲ့ပျော်ရွှင်ဆုံးတော့ပေးဖြစ်တယ်ဟုတ်လားဟိုမျက်လုံးပြုံးမျက်နှာလေဟဲ့ဟုတ်လားဒီအပြုံးမျက်နှာလေးတစ်ခွာအခွာချလိုက်ရင်တော့နောက်မှဘာတွေ့အောင်လည်းမသိဘူးလေနော်အလူတိုင်းတော့ရှိပါတယ်နော်ကာလာစဉ်းစားလိုက်အောင်အရင်များတော့နောက်ကတော့မသိကြသေးဘူးဟုတ်လားဒါဒီကားပေါ်မှာမူတည်ပြီးတော့အဲ့ဒီအခုကားမှာမူတည်ပြီးတော့သူကနော်ကိုညနေကျတဲ့ပြေးသွားလိမ့်မယ်ဟုတ်ပြေးတော့နေတော့ပါတော့နေတဲ့ live တင်ဆင်းညမခံဘူးပြေးပြောနေပြေးပြောနေချိုးတယ်နေကနှုတ်တယ်စင်ညရုပ်ဆိုးတယ်ရုပ်ဘယ်လိုမှတခါတည်းစင်ညလည်းတင်မှာကိုယ့်ကိုယ်ကိုမနဲ့ပြကြည့်တော့မလာတော့ဘူးအဲ့ဒါမနေတော့ဘူးညာပြေးပြောရှင်ဝဲနေတယ်ကိုယ့်ကိုပြေးပြောရှင်မထားနိုင်ရင်တော့မှကိုယ့်ကိုယ်ပြောရှင်မှုကိုရအောင်ရှာတယ်ကိုယ်တိုင်ရအောင်နေတယ်အဲ့လိုမျိုးဟုတ်အခုရောအဲ့ထားနေလို့ကိုအောင်ဟဲ့ကိုကိုကယုံကြည်ရတယ်ကိုကိုမြောက်ရတယ်ကိုကိုအားပေးရတယ်ကိုကိုအဲ့လိုမျိုးလေးစားရတယ်ဒီမှာဟာသူကလာလိုက်တာငါမလောက်အဲ့လိုမျိုးမထားဘူးသိတယ်မလားကိုကိုအမြဲတမ်းသိတယ်မလားမြောက်ရမယ်အဲ့ဒါဆိုညကိုနေမြောက်လိုက်တာဟာအယောင်မြောက်တာဘာလို့တခြားလူမြောက်မှာကိုကမဆောက်ဘူးတခြားလူအဲ့လိုမျိုးအထင်ကြီးမှာကိုမဆောက်ဘူးကိုကိုပဲအထင်ကြီးအဲ့ဒါကြောင့်မို့စိတ်ချမ်းသာတာလေးသိတယ်မလားအဲ့ဒါကြောင့်အဲ့လိုပဲနေတယ်ဒါကတော့ပြောချင်တာလေးတစ်ခုရှိပါတယ်ကျွန်မကိုအမြဲတမ်းပစက်ကြင်းနဲ့အပီးရဲ့ family တွေကြောက်ပေါ့တော့အဲသူတို့လည်းအရင်စစ်စစ်တင်ပါတယ်လို့သူတို့ကြောက်တာမဟုတ်ဘူးကိုလက်တင်နေရာရောက်လာမှာမဟုတ်ဘူးလေဟာဒါလက်ခုပ်ဆိုတာတစ်ဖက်တီးလို့မှမမြင်တာเนาะသူတို့လည်းကိုကလည်းလိုက်ရလို့သူတို့ကလည်းပြန်ရိုက်လို့အဲ့ဒါခုတင်နေရာရောက်လာတယ်အဲဒါကြောင့်သူတို့လည်းအရင်စစ်စစ်တင်ပါတယ်ဟာကျေးဇူးပါ